ဟောတံပုစေမိဓမ္မံပုစေမိသံဃံပုစေမိပူဇော်ပါ၏အရှင်မြတ်ဖရာကျွန်တော်များပုံနဲ့တော်ဘီသင်္ဆာရန်နိုင်ထွန်းရောင်းကုန်မြို့တော်မှစားထံဘီလီမဲအပရိသတ်ဓမ္မရှင်ကုနေယသာသမြအားလုံးကျမ်းမာချမ်းသာပါစေကြောင့်ဥစ္စာပဏမနှုတ်ခွန်းဆက်တာအပ်ပါပဲဆရာအနေနဲ့ယနေ့တင်ပြမယ်ဒီဗီဒီယိုဖိုင်လေးကအခုလာမယ်ဝါကောင်လာပြည့်နေ့မြစ်တာအခါတော်နေ့မှာမိမိတို့နေအိမ်၌ကံပွင့်လာပွင့်လုံငန်းကိုင်းရစိပွားလာလာပါတို့အောင်မြင်စေခြင်းတို့အတွက်ကံပွင့်လာပွင့်ရည်ရွယ်လေးတစ်ခုတင်ပြပေးပါမှာပဲဖြစ်ပါတယ်အခုလာမယ်ရှစ်လပိုင်းဩဂတ်လ19ရက်နေ့မြန်မာတက္ကသိုလ်1386ခုဝါကောင်လာပြည့်ဝါကောင်လာဆန်15ရက်တက်နှင်းလာနေ့တက်နှင်းလာဆန်လက်ကံညာစိပွားစာတာအောင်မြင်စေခြင်းအတွက်ဝါကောင်လာပြည့်နဲ့အတွက်ရတရားအကောင်းလေးတင်ပြပေးသွားမှာပဲဖြစ်ပါတယ်။ဆရာရဲ့ဒီဗီဒီယိုခိုင်လေးကိုမိမိနဲ့တကမောင်နှမသားချင်းမိသားစုဝင်များစောင့်ရနိုင်စေဖို့ like and share လေးစောင့်ရတင်ပြပေးကြပါ။ညဝေပေးပေးပါနော်။ဝါကောင်လာပြည့်နဲ့မိမိတို့နေအိမ်၌ကတ်လူပူဆောင်ရင်ဒါတော့ coffee coffee တနင်္လာနေ့ဝေကန်စီပါတော့အတွက် coffee တစ်ခွက်ဖြော်ပြီးကတ်လူပူဆောင်မယ်။ကာကတော့ကလဲဘဲချမ်းကလဲဘဲလုံးနဲ့ရတယ်ဆရာကြီးနှုတ်စုဘူးနှလုံးသုံးလုံးငါးလုံးတစ်ပြည့်50တာတစ်ပိတ်တာလူနိုင်သလိုလူလို့ရတယ်ရေစိမ်ပြီးမှတရဲကျော်ရေစိမ်ပြီးမှပွားပြီးတော့ထဲ့ပြီးတော့လူလည်းရတယ်ကလဲဘဲလူမရရက်စားပလင်းတပလင်းလူဝမယ်ရက်စားပလင်းတပလင်းကလဲဘဲချမ်းမိမိတတ်နိုင်တဲ့တရာဆွမ်းနော်ဇလုံးဖလားနော်တနည်းအားဖြင့်노시부တလုံး노시부လေးလုံး၅လုံးဟာလာဓာတ်ပြီးကိုနိုင်နေတာအလုံးမေက1000နဲ့100ကျပ်ကတ်လူပူဆောင်ပေးပေးမယ်နော်ကတ်လူပူဆောင်ပါကလာပြည့်နေမန္တ6နာရက်နေလာပြည့်နေမန္တ9နာအတွင်းလို့ပေးပါဆရာကြီးမန္တပိုင်းကတော်ဝင်နေနဲ့မအာမလက်ဖြစ်လို့ညနေပိုင်းလို့ပြောကြတာညနေ6နာရက်နေ9နာအတွင်းလို့ပေးမယ်ရုံရုံကြည်ကြည်ဒိတ်ထပြီးတော့လို့ပေးပါတလားမှတရက်တော့လာပြီတလားမှတရက်တော့လာပြီနေမြတ်ပါကံလူပူဇော်ခြင်းအပြင်လုံငန်းကိုင်းငန်းစိပလလပါတို့တိုးတက်နေဤလာပြီမှနောင်လာမဲ့လာပြီအတော်တက်မှငွေရေးချေးရေးကိစ္စရောင်းကြီးဝယ်ရေးကိစ္စတွေလက်ရွှဲမယ်စိပတတ်မယ်အိမ်ပူအိမ်စုနေတာတွေကင်းစင်ဝဲမယ်လက်ပိတ်ဓာတ်ပိတ်အိမ်တွင်းရင်စိတ်အခမ်းမတင်တာတွေမိသားစုစိတ်ဝမ်းပွဲနေရတာတွေငွေရေးချေးပြဿနာပရိပခါတွေအများကြီးအေးချမ်းပါမယ်ရုံရုံကြည်ကြည်မပြတ်မကွက်လှုပ်ဆောင်ပေးပေးကိုစနေနဲ့မြတ်တာရက်ခံပြားစေဝါကောင်ဝါတိနေတက်နန်းလာနေငွေကြီးငွေရေးကြီးကိစ္စရက်ကိုအတွက်ငွေမင်းငွေစားငွေလက်ငွေကန်စားတာတွေအောင်မြင်မယ်ရုံရုံကြည်ကြည်ဆောင်ရပေးပေးမှာမြတ်တာအခါတော်နေဇာတို့ကဟိန္ဒူမှာဆိုလို့ရှိရင်အဲ့ဒီဝါကောင်လာပြည့်နေကရခိပန္ဒံတနည်းအားဖြင့်မေတ္တာနှောင်ချိုစိတ်နှောင်ကြရပေါ့เนาะအဲတနည်းအားဖြင့်အကိုဖြစ်တဲ့သူကိုညီမလေးတွေအမလေးเนาะမောင်ဖြစ်တဲ့သူကိုเนาะမေတ္တာနှောင်ချိုလေးတွေစိတ်နှောင်ကြရမောင်နှမသားချင်းမရှိတဲ့သူတွေတောင်မှတဦးတယောက်ကိုမိမိကိုရင်းမောင်ရင်းပမာသူရင်းချိုင်းပမာထားပြီးတော့မေတ္တာနှောင်ချိုလေးတွေစိတ်နှောင်ကြတဲ့မေတ္တာအခါတော်နေ့ရခိဗန္ဒံကောင်းချိုမင်္ဂလာဖြာဖြာတို့တဲဆောင်လာတယ်မေတ္တာတရားတို့ကောင်းချိုတို့တိုင်အောင်စေတယ်လက်လာပါတို့ဖွင့်လန်းနေစီးပွားစာတာတွေကောင်းမွန်မဲ့လုပ်ငန်းကြီးများအောင်မြင်မယ်ရုပ်ရုပ်ကြည့်ကြည့်ဆောင်ရွက်ပေးပေးပါအေးပေးရင်းရည်ရာနဲ့ပတ်သက်ပြီးမတိနာမရတာများရှိခဲ့ရင်စင်အားရဲ့ဖုန်းနံပါတ်ဖြစ်တယ်တုံညာကို45လုံးတုံညာတုံညာ60ခွန်5လုံး6နှစ်တင်ကားတို့ကိုတိုက်ရိုက်ဆက်သွယ်မေးမြန်းပါလားပြေးနေတညာတာကော်ဖီအပါဝင်ပါတညာလုံးတညာတာပူဇော်ထားပြီးနောက်တနေ့လားပြေးကြောက်တရက်နေ့20ရက်ဩဂတ်လ20ရက်နေ့တဆုံတဦးတော်သူကိုကော်ပီရတော့ဆောင်းမယ်လိန်စိပလင်းရဲ့ကလဲပဲရဲ့ငွေအတပြ1100ချက်ကိုလူတန်းပူဆော်ပေးပေးပါဖာတီလာချန်ဆရာလေးနော်စွန်းစာဆိုင်လောင်းလူတာတဆုံတဦးတော်တယောက်တော့လူပုပ်ကိုတော့ပေးကန်းဆိုချက်လူတန်းပူဆော်ပေးပေးလိုက်ပါ